예, 비어진 내 비어야라며 비어진 내 비어야라며 말해서로 디비라고 못잡으수라 보고 얘야 못 봐부 비어진다. 아디가가 디비라가 크리스천 바다 티야마 바리 비어니라래서 아르카레 피냐도 말로부로 크리스토 용지인 죄와 찬다메로. တကယ်တမ်းဒီပီလာကိုမကြိုက်တဲ့သူ့ကိုသဘောမချတဲ့အချက်ဘယ်နှချက်ရှိလဲဆိုတော့ကျန်းစာမဖတ်ဘူးပြီးတော့သူတရားဟောရင်ဘာတွေပြောလဲဆိုတော့ချမ်းသာမယ်ခရစ်တော်ကိုရပြီအောင်မြင်တယ်ကျန်းစာတကယ်မတတ်လို့ပဲဒီကောင်ပြောနေတာပြောချင်တာကသူပြောတယ်သူရဲ့သူကိုခရိယန်သာသနာပြုဆရာလောက်တာနှစ်30ရှိပြီမဟုတ်ဘူးဒေးဗစ်လာကသူ့ကိုကြိုက်တဲ့သူတွေကဘယ်လိုလူတွေကကြိုက်တာလဲဆိုတော့ဟိုမနာလို့လို့ပြောတာမဟုတ်ဘူးမနာလို့စရာအကြောင်းမရှိဘူးလူများလူတယောက်အောင်မြင်နေဟိုတွင်ပေါ့ဟိုတယောက်ခေါ်တယ်သူ့ကိုလူကြိုက်များတယ်ဒါပေမဲ့သူကမကြိုက်ရတဲ့အကြောင်းကြီးကဘာလဲဆိုတော့နော်ပြောချင်တာကသူတယောက်ခေါ်တာတွေကိုလူတွေတော်တော်များများကြိုက်တယ်ဘာကြောင့်ကြိုက်လဲဆိုတော့သူကတခုတော့ရှိတယ်သူ့ရဲ့ဟိုရင်းပေါ့သူ့ရဲ့ topic ကကောင်းတယ်ဘာကောင်းလဲဆိုတော့လူတွေကိုဆွဲဆောင်နိုင်တဲ့ topic ကောင်းတယ်ဒါပေမဲ့တခုရှိတာကသူကဘာလဲဆိုတော့ကျန်းစာကိုကျသူတကယ်မဖတ်ဘူးဒီပိလဒီပိလကျန်းစာမဖတ်လို့ပဲသူစိတ်ကူးယဉ်ပြီးတော့တော်ပြောတောင်းပြောပြောတာเนาะဘာဖြစ်လို့လဲဆိုတော့ခရစ်ယာန်ဘာသာတရားမှာယုံကြည်လို့ချမ်းသာတယ်ဆိုတာမရှိဘူးပြောချင်တာအဲ့တော့ကျွန်တော်နောက်ပိုင်းမှာကျွန်တော်စာနဲ့ရေးတော့မရေးတော့ဘူးအဲ့တော့အော်တိုကနေပြီးတော့အသံဖိုင်းနဲ့ကျွန်တော်ထည့်ပေးမယ်ဘာကြောင့်လဲဆိုတော့ဟိုကျွန်တော်ရှင်းတဲ့နေရာမှာဘာတွေလိုက်ရှင်းတာများလဲဆိုတော့ခရစ်ယာန်ဘာသာတရားမှာဒီပိလဟာတကယ်တမ်းချမ်းသာအရာဆိုရင်လည်းခရစ်ယာန်မဟုတ်ဘူးပေါ့နော်ဘာကြောင့်လဲဆိုတော့ဟိုလူတွေကလှုပ်ထားတဲ့ပညာတရားလူတွေကလှုပ်ထားတဲ့ဥပဒေပေါ့နော်ခရစ်ယာန်ဘာသာတရားရဲ့ယုံကြည်ခြင်းတနည်းအနေနဲ့ဝိပုကိုးကွယ်ပြီးတော့ तू ကအမြဲတမ်းစကားပြောရင်မီးမလွတ်ကြီးမလွတ်ပြောတာဂိုင်းကနာအဂိုင်းကနာဘာအဂိုင်းကနာဆွဲဂိုင်းကနာဆွဲလားကျန်းစာကိုနားမလည်ဘဲနဲ့အဲ့ဒီဂိုင်းကနာဆွဲဆိုတဲ့စကားအယံနာမုံဟိုမုံတာပေါ့နော်ပြောချင်တာကအမီးမလွတ်ကြီးမလွတ်စကားပြောတတ်တဲ့သူတွေကိုအယံမုံတယ်ဟိုရင်းပေါ့အမီးမလွတ်ကြီးမလွတ်ပြောတယ်ဆိုတော့စကားကိုတခါတည်းပြောတော့ပြောတယ်ဟိုရင်းကိုပြောလိုက်တဲ့စကားဂိုင်းကနာဆွဲခရိယံဘာသာမှာဂိုင်းကနာဆွဲဆိုတာအမှန်တကယ်တော့ကျမ်းစာတော်အုပ်ထဲပဲဖျားလက်တဆူတဲ့ပဲဂိုင်းကနာဆွဲဆိုတာကလူတွေကလှုပ်တာအဲ့ဒါကိုအမှားနဲ့အမှန်ကဘယ်မှာလဲဆိုတာသူမသိတာเนาะအဲ့ဒီတော့ပြောကျင်တဲ့အကြောင်းရင်းမှာဟိုသူကခရိယန်တယောက်ဟောဆရာတော့လှုပ်တာမှန်နေဒါပေမဲ့သူ့ရဲ့အသက်တာဟာကျန်းစာဘယ်တော့မှမဖတ်ဘူးသူပေါက်ကြီးက90လျှောက်ပြောနေတယ်အဲ့ဒီမှာလူတွေရဲ့သူကဘယ်လိုလဲဆိုတော့လူတွေရဲ့စိတ်ဝိညာဉ်ကိုဖန်ဆားတတ်တယ်ဖန်ဆားတတ်တယ်လူကဲခတ်တတ်တယ်ပြောရမှာပေါ့နော်ဟိုအရာစကားနဲ့ပြောလူကဲခတ်တတ်တယ်လူတွေဘာကြိုက်တာလဲအာယုံကြည်ရင်ချမ်းသာမယ်တကယ်ဝချမ်းသာမှာအဲ့လိုရှိသလားအဲ့ဒါကိုနားလည်ဖို့လိုတယ်ကျန်းစာကိုနားမလည်ဘူးကျန်းစာထဲမှာယုံကြည်ခြင်းယုံကြည်လို့ရှိရင်ချမ်းသာမယ်လို့တခါမှမပြောဘူးတခုရှိတာချမ်းသာမယ်ဆိုတာစိတ်ချမ်းသာအားဟိုတွင်ပေါ့ကျန်းစာထဲမှာချမ်းသာမယ်ဆိုတဲ့စကားလုံးမပါဘူးခရစ်တော်ကဘာပြောလဲဆိုတော့ဒီထဲမှာကျွန်တော်ပြောပြမယ်ခရစ်တော်ကဘာပြောလဲဆိုတော့ခရစ်တော်နောက်လိုက်တဲ့သူကဘယ်လိုလူစားတွေလဲဆိုတာကိုအဲ့ဒါကိုအရင်ဆုံးနားထောင်ရလိမ့်မယ်ပြီးရင်သူပြောထားတာဒီထဲမှာတော့ကျွန်တော်တွေးတာတော့9မိနစ်ကြာတယ်ပေါ့နော်အဲ့ဒါကိုအဆုံးပေးပြောမယ်ပြီးရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ဟို audio auto ကနေပြီးတော့ကျမ်းစာဖတ်တဲ့အကြောင်းတွေပဲကျွန်တော်ကထည့်ပေးမယ်ကျွန်တော်ကိုယ်တိုင်လည်းစကားမပြောချင်ဘူးပေါ့နော်ဘာလဲဆိုတော့ကျွန်တော်စကားပြောရတာသိပ်ပြီးတော့မကြိုက်ဘူးပေါ့နော်ကျွန်တော်ဖြစ်နိုင်ရင်တိတ်တိတ်ဆိတ်ဆိတ်ပဲနေချင်တာဒါပေမဲ့နားထောင်ရတဲ့အခါမှာအဆင်မပြေဘူးပေါ့နော်ကျွန်တော်လည်းစကားမပြောချင်ဘူးကျွန်တော်စကားပြောပြင်းတယ်ဒါကြောင့်ကျွန်တော်ကိုယ်တိုင်ကျန်းစာလည်းမဖတ်ဘူးဟိုစာနဲ့လည်းရေးမရှင်းဘူးပေါ့နော်
အဲ့ဒီတော့ကျွန်တော်အော်ဒီယိုကနေပြီးတော့ကျန်းစာရဲ့ကျမ်းပိုက်တွေကိုကျွန်တော်ထည့်ပေးမယ်ခရစ်တော်နောက်လိုက်တဲ့သူကဘယ်လိုလူမျိုးစုမျိုးဖြစ်ရမလဲဆိုတာကိုကျွန်တော်အရင်ဆုံးရှင်းမယ်ပြီးရင်ယုံကြည်ခြင်းဆိုတာကဘာလဲခရစ်တော်ရဲ့နောက်ကိုလိုက်တဲ့သူကဘာတွေဖြစ်ရမလဲဘယ်လိုလူတွေလဲဆိုတာဒါကိုကျန်းစာနားလည်ဖို့လိုတယ်ဒေးဗစ်လာအဲ့ဒီထဲမှာသူပြောတယ်သူမကြိုက်တယ်သူကျွန်တော်ကသူမကြိုက်တာပုံကိုရေးရမဟုတ်ပါဘူးသူကျန်းစာတွေဖတ်တော်ပြောတောင်ပြောပြောတယ်ကျန်းစာလည်းမဖတ်ဘူးပေါ့နော်ဒါကြောင့်ကျွန်တော်ကမကြိုက်တာပါကြိုက်တဲ့အချိန်နဲ့အကြောင်းရမှာပါပါဘူးပုံကိုရေးရလဲတိုက်ခိုက်ခြင်းမဟုတ်ပါဘူးအဲ့ဒါကိုတော့သူပြောတာအရင်သားခရစ်ယာန်နေပဲဆရာဒေးဗစ်လာကဆရာဒေးဗစ်လောက်မကြိုက်တဲ့ခရစ်ယာန်နေအများကြီးရှိတယ်ဘာကြောင့်မကြိုက်လဲလို့ဆိုတဲ့အခါမှာဟိုကျမ်းမာချမ်းသာဟောလို့တဲ့ကျမ်းမာခြင်းနဲ့ချမ်းသာခြင်းကြောင့်ဟောလို့မကြိုက်ဘူးတဲ့သူတို့ထင်တာကကျွန်တော်ကချမ်းသာခြင်းကြောင့်ပြောတော့သူများစီအလူငွေရှောက်ကောက်စားရလို့ထင်လားမသိဘူးခရိယန်နေရလှည့်စားခြင်းခံနေရတယ်ကျွန်တော်ပြောပြမယ်အလူငွေကောက်စားလို့ကောချမ်းသာမလားဘယ်နှစ်လောက်လိန်စားလို့ရမလဲလူတွေကိုဘယ်နှစ်လောက်အလူငွေတွေအကြောင်းပြောရလိန်စားလို့ရမလဲလိန်စားလို့ရလဲ3 4နှစ်ပေါ့ကျေးဇူးတော်ကြောင့်မှုတော်ဆောင်ဘုရားခင်လှုပ်ဆောင်ခဲ့တာကျေးဇူးတော်တဲ့ဘုရားခင်ခေါ်ခဲ့တာဒီနှစ်နဲ့ဆိုအနှစ်30ရှိပြီလိန်လို့မရအောင်ဘတ်လို့လည်းမရအောင်ဆရာတဲ့ကျွန်တော်ယူရမှာခရိယံအိမ်30ရှိတယ်တဲ့အဲ့ဒီခရိယံเนี่ยဆရာမကြိုက်ဘူးတဲ့ဘာလို့မကြိုက်လဲဆိုတော့ကြွယ်ဝခြင်းကြောင့်ဟောလို့တဲ့ဒါမဲ့ဆရာတဲ့အဲ့တရွာလုံးကတဲ့ခရိယန်နေအဲ့ဒီဆရာမကြိုက်တဲ့ခရိယန်နေအားလုံးကကျွန်တော်တို့ဆိုင်မှာပဲအကျွေးလာယူတဲ့အဖွဲ့တွေကျမ်းမာချမ်းသာအကြောင်းတော့ဟောတာမှားတယ်လို့ဘသူသွန်းတင်လဲပြောဆရာတွေသွန်းတင်တယ်အဲ့ဒီမကြိုက်တဲ့ကျွန်တော်မကြိုက်တဲ့ဆရာတွေအားလုံးငွေကြေးမှာပြဿနာဖြစ်နေပြီးတော့မှအလူရှင်လိုက်ရှာနေဆရာဒေးဗစ်လာဘယ်တော့မှအလူရှင်မရှာဘူးဘယ်တတိမှလည်းစိတ်ဝင်စားဘူးဘယ်အလူငွေမှလည်းစိတ်ဝင်စားအောင်လာလှူရင်တော့မှတေချာမေးတယ်ဘာလှူတဲ့လှူလဲကျမကျမ်းမာသွားလို့ကျမကိုလာလှူအဲ့ဒါဆိုအလူငွေဘုံနဲ့သွားထည့်ဆရာဒေးဗစ်လာမပေးနဲ့အလူငွေနဲ့လက်ခံတဲ့အထဲမှာဒေးဗစ်လာမပါပြန်အောင်ရှင်းအောင်ပြောပြတယ်ဒါဆိုရင်ဘာဖြစ်လို့ဆရာဒေးဗစ်လာကငွေကြီးနဲ့ဆိုင်တဲ့ကောင်းကြီးရှိလဲပြောပြမယ်တမာတရားတည်သွားလို့တမာတရားတည်ရင်ဘယ်သူမှဆိုလွတ်မြောက်တယ်ဘာတိသွားရင်လဲတမာတရားတိသွားဒါကြောင့်ဖခင်ရဲ့အလိုတော်ပါလေကယ်တင်ရှင်ရပြီဟာလေလုယာဆိုတော့အကျွေးတွေနဲ့ပြည့်နေတာဖခင်လိုချင်တာမဟုတ်ဘူးကယ်တင်ရှင်ရပြီတော့ဘာတိရမှာလဲစကယ်တင်ချင်းစွာပါလေကယ်တင်ချင်းစွာပါလေကယ်တင်ရှင်စွာရှင်လေခရိယံဖြစ်တာကယ်တင်ချင်းမဟုတ်ဘူးခရိယံဖြစ်တာကယ်တင်ရှင်မဟုတ်ခရစ်တော်ရတာကယ်တင်ရှင်ရတာခရစ်တော်ရတာအသက်ကိုရတာခရစ်တော်တကယ်ရပြီလားခရစ်တော်ကိုယ့်ရဲ့ကယ်တင်ပိုင်းရှင်အရှင်သခင်အဖြစ်တကယ်ရထားပြီလားတကယ်စိတ်ချပြီလားခရစ်တော်ဆိုတာဘယ်သူလဲကောင်းကောင်းသိပြီလားကာကနာသိပြီလားအဲ့ဒါဘာသာရေးလာလုတ်ပေးခဲ့တဲ့ဖခင်မဟုတ်ဘူးလူတွေအားလုံးကယ်တင်တဲ့ဖခင်ဖြစ်နေတယ်ခေါ်ရင်ထူးတဲ့ဖခင်ရှင်ဖြစ်တယ်ဘယ်ဘာသာခေါ်ဘယ်လူမျိုးခေါ်ရင်ထူးနိုင်တဲ့ဖခင်ရှင်ဖြစ်တယ်သက်တည်ပေးနိုင်တဲ့ဖခင်ဖြစ်တယ်အဲ့ဒီဖခင်ကိုခရစ်ယာန်ဖြစ်ပြီးတော့မရသေးတဲ့သူတွေအများကြီးရှိတယ်အားဩစရာကောင်းတာအဲ့ဒီနာမအရင်ကြီးမြတ်တဲ့နာမဖြစ်နေတယ်ဆိုတော့အဲ့ဒီနာမောက်ဆွဲကင်ပြီးတော့ဝန်ခံရင်မကြမ်းမာတဲ့သူတွေကြမ်းမာလာလိမ့်မယ်။အမင်္ဂလာထက်နဲ့မင်္ဂလာပြန်ဖြစ်လာလိမ့်မယ်။နေ့တိုင်းဝန်ခံကြည့်။ John ဆိုတဲ့ကရင်တယောက်ရှိတယ်။သူစာရေးလာတာဆရာဒေးဗစ်လာ။ဂျေဇူးတော်ချီးမွမ်းတဲ့အနေနဲ့စာရေးတာပါတဲ့။သူ့ရဲ့သမီးလေးကအမေရိကန်မှာလေစာတင်လို့မရဘူးသူက။ဆရာဆရာမတွေဘလောက်တင်တယ်သူမတက်ဘူးသူ့မှာမှတ်မိနိုင်တဲ့ညံမရှိဘူးဖြစ်နေအဲ့ဒါနဲ့ကြောင်းနဲ့အဲ့လိုဆေးရုံတွေနဲ့ချိတ်ဆက်ပြီးတော့မှဆေးရုံကရောက်လာပြီးတော့မှဒီကလေးအခြေအနေကိုကြည့်ပြီးတော့ခွဲစိတ်ကူတာပေးမှ free တဲ့ဒါနဲ့သူတို့ကလည်းကြောက်တော့မခွဲစိတ်မခူတာခိုင်းချင်ဘူးဒါနဲ့မလုပ်ဘူးတဲ့မတိုက်လည်းနေပါစေတော့ဘာမှမသိလည်းနေပါစေတော့ထားလိုက်တော့ငတုံးဖြစ်လည်းထားပလိုက်တော့ရတယ်အမေအဲ့ဒီဂျွန်ကဆရာဒေးဗစ်လာတရားဟောချက်ကိုနားထောင်ရင်းနဲ့သူ့ရဲ့သမီးလေးဘုံကခေါင်းဘုံကလက်တွေမှာနေတဲ့ကောင်းကြီးပေးတယ်သခင်ယေရှုနာမနဲ့ငါသမီးလေးဟာ
အင်မတန်မှတော်တဲ့ခလေးအင်မတန်မှညံထက်မြတ်တဲ့ခလေးဖြစ်ပြီလို့ယေရှုနာမနဲ့သူကြေညာတယ်။တင်းရအမင်္ဂလာအလုံးမင်္ဂလာဖြစ်အောင်ပြောင်းပြစ်လို့ရတယ်အဲ့ဒီနီးနဲ့။အာမင်။မမောဒါလက်တွေ့လောက်အောင်ဘာမှလည်းမခတ်ဘူးလှုပ်ကြည့်မယုံရင်။မကြမ်းမာတဲ့ပုံမှာလက်တွေမှာနေတဲ့ကောင်းကြီးပေးခြင်းဟာတင်းရအစာအိမ်ကိုနေတဲ့ကောင်းကြီးပေးခြင်းဟာအဲ့ဒီအစာအိမ်ကပြန်ကောင်းလာလိမ့်မယ်။တင်းရအဆုပ်ကိုကောင်းကြီးပေးခြင်းအဲ့ဒီအဆုပ်ကပြန်ကောင်းလာလိမ့်မယ်။အဲ့တင်းရဝင်းဝင်းမကောင်းတဲ့ဘန်စာအုပ်မှာလက်တင်မှာကောင်းကြီးပေးချင်အဲ့ဒီဘန်စာအုပ်ကနောက်တလနှစ်လကြာတဲ့ခါမှာထူးထူးခြားခြားအမောက်နေတက်လာတာတင်မြင်ရလိမ့်မယ်ဘသူကြောင့်မဟုတ်အဲ့ဒါယေရှုကြောင့်အဲ့ဒီကြောင့်ကသူသမီးဘဝလက်တင်မှာဆုတောင်းကောင်းကြီးပေးတယ်နေတိုင်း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 လာအနေငယ်ကြာတဲ့ခါမှာကျောင်းကနေဖုန်းဆက်လာတယ်အဲ့ဒီကလေးရဖခင်နဲ့မိခင်လာခဲ့ပါတယ်ကျောင်းမှာတွေ့ချင်တယ်ဟာဘာဖြစ်ပြီလဲမသိဘူးကြောက်ထုတ်တော့မလားမသိဘူးရောက်လဲရောက်တော့နင်းတို့ဘာကြွေးလဲဒီကလေးကိုဘာဖြစ်လို့လဲလို့မေးကြည့်တဲ့အခါမှာဒီကလေးကဟိုးတော့ကစာလုံးဝသင်လို့မရတဲ့ကလေးကအာဩစီယာကောလောအခုအတန်းထဲမှာအတော်ဆုံးကလေးဖြစ်နေတယ်အဲ့ဒါဘာလဲဒီလာညီကောင်မတော်ဖယားသားသမီးတွေကိုဖယားပေးထားတဲ့အခွင့်အာဏာကိုမသိတာအဲ့တော့အင်္ဂလိပ်လိုဘယ်လိုခေါ်လဲဆိုတော့ believers authority နေယေရှုတော်လူအပေါင်းတို့သည်ကိုရော့ကိုဝန်းရံလက်နေကြသည်ကိုမြင်တော်မူလျှင်ကမ်းတစ်ဖက်သို့ကူးမြေအကြောင်းအမိန့်တော်ရှိထိုအခါချမ်းပြူစရာတယောက်တည်းလာ၍အရှင်ဖျားကိုရော့ကြွတော်မူရာအယက်ရက်တို့အကျွန်ုပ်လိုက်ပါမည်ဟုလျှောက်လေ၏ယေရှုကလည်းမြေခွေးသည်မြေတွင်ရှိ၏မိုးကောင်းကင်၌ကျင်လေသောငှက်သည်နားနေရာအယက်ရှိ၏လူသားမူကားကောင်းချရာမျှမရှိဟုမိန့်တော်မူ၏အခြားသောတပည့်တော်ကလည်းသခင်အကျွန်ုပ်အဖကိုရှေးဥစွာတွား၍တင်းကြွရသောအခွင့်ကိုပေးတော်မူပါဟုလျှောက်လေ၏ယေရှုကလည်းငါနှုတ်သို့လိုက်တော်လူသည်တို့သည်မိမိတို့လူသည်တို့ကိုတင်းကြွပါလေစေဟုမိန့်တော်မူ၏နေယေရှုတော်လူအပေါင်းတို့သည်ကိုရော့ကိုဝန်းရံလျက်နေကြသည်ကိုမြင်တော်မူလျှင်ကမ်းတစ်ဖက်သို့ကူးမြေအကြောင်းအမိန့်တော်ရှိ၏ထိုအခါချမ်းပြူစရာတယောက်တည်းလာ၍အရှင်ဖျားကိုရော့ကြွတော်မူရာအယက်ရက်တို့အကျွန်ုပ်လိုက်ပါမည်ဟုလျှောက်လေ၏ယေရှုကလည်းမြေခွေးသည်မြေတွင်ရှိ၏မိုးကောင်းကင်၌ကျင်လေသောငှက်သည်နားနေရာအယက်ရှိ၏လူသားမူကားကောင်းချရာမျှမရှိဟုမိန့်တော်မူ၏အခြားသောတပည့်တော်ကလည်းသခင်အကျွန်ုပ်အဖကိုရှေးဥစွာတွား၍တင်းကြွရသောအခွင့်ကိုပေးတော်မူပါဟုလျှောက်လေ၏ယေရှုကလည်းငါနှုတ်သို့လိုက်တော်လူသည်တို့သည်မိမိတို့လူသည်တို့ကိုတင်းကြွပါလေစေဟုမိန့်တော်မူ၏ခန်းကြီး၆အငယ်၁မှ၉ဘုရားသခင်၏နာမတော်နှင့်တရားတော်သည်ကိရိယာချင်းနှင့်ကင်းလွတ်မည်အကြောင်းအစီခံကြုံမိဒီကမိမိသခင်ကိုအလုံးယုံကြည်တိုက်တော်သူဟု၍မှတ်စေ။သခင်သည်ယုံကြည်တော်သူဖြစ်လျင်ဤကိုဖြစ်သည်ဟုစိတ်ကျင်နှင့်မခန့်မညာမပြုစေနှင့်။အစီခံခြင်းအကျိုးကိုခံရတော်သူသည်ယုံကြည်တော်သူချစ်အပ်တော်သူဖြစ်သောကြောင့်သာ၍အစီခံစေ။ဤသို့ဆုံးမဩဝါဒပေး၍တိုက်တွန်းသွေးဆောင်လော့။ဆန္ဒသောဩဝါဒကိုတင်ပြီးငါတို့သခင်ယေရှုခရစ်စကားသည့်ဟူသောစင်ကြယ်သောစကားကို၎င်းဖခင်ကို၌မွေ့လျော်ခြင်းနှင့်အညီဖြစ်သောဩဝါဒကို၎င်းဝမခံသောသူမည်သည်ကမာနနှင့်ယဉ်မှု၍အလင်းနားမလည်ဘဲပု္ပ္ပာအမေးကိုဆွေးနွေး၍စကားကြောင့်သာညှဉ်းခုံသောအားဖြင့်စိတ်ပေါ်သောသူဖြစ်၏သူတို့ပြုလျင်ညူဆူခြင်းရံတွေးခြင်းသူတို့ကိုရှုံချခြင်းမနာလိုသောခြံစီခြင်းစိတ်နှလုံးယူ၍တမာတရားနှင့်ကင်းသောသူတို့၏အချီးနှီးဆွေးနွေးခြင်းဖြစ်တတ်၏ဘုရားဝတ်၌မွေးလျောခြင်းသည်အကျိုးစီးပွားဖြစ်သည်ဟုသူတို့သည်စိတ်ထင်ကြ၏သူတို့သူတို့ကိုရှောင်လော့ယုံရဲသောစိတ်ပါလျင်ဘုရားဝတ်၌မွေးလျောခြင်းသည်ကြီးစွာသောအကျိုးစီးပွားမှန်၏အကြောင်းမူကားငါတို့သည်ဤလောကထဲသို့အဘယ်အရာမျှမပါဘဲလာသည်ဖြစ်၍ထွက်သွားလျင်လည်းအဘယ်အရာကိုမျှယူ၍မသွားနိုင်ဟုထင်ရှားလျက်ရှိ၏တို့ဖြစ်၍စာရန်ဝိယံရှိသည်မြနှင့်ယုံရဲလျက်နေကြကုန်အံငွေရတတ်ခြင်းကအလိုရှိသောသူတို့သည်အပြစ်သွေးဆောင်ခြင်းဖမ်းမိခြင်းမိမဲဖြစ်စည်းတတ်သောဒ
တတ်မြင့်ခြင်းများတည်းသို့ကြောက်တတ်ကြ၏ထို့သောသောအားဖြင့်လူတို့သည်အကျိုးနည်းခြင်းပျက်စီးခြင်း၌နှင်မွန်းတတ်ကြ၏ကျောင်းအငယ်တမကိုဘုရားသခင်၏နာမတော်နှင့်တရားတော်သည်ကဲ့ရဲ့ခြင်းနှင့်ကင်းလွတ်မြေကြောင်းအစီခံကြွမိသည်ကမိမိသခင်ကိုအလုံးယူတည်တိုက်တော်သူဟု၍မှတ်စေသခင်သည်ယုံကြည်တော်သူဖြစ်လျင်ဤကိုဖြစ်သည်ဟုစိတ်ကျင်နှင့်မခန့်မညာမပြုစေနှင့်အစီခံခြင်းအကျိုးကိုခံရတော်သူသည်ယုံကြည်တော်သူချစ်အပ်တော်သူဖြစ်သောကြောင့်တာ၍အစီခံစေဤသို့ဆုံးမဩဝါဒပေး၍တိုက်တွန်းသွေးဆောင်လောခြံနာသောဩဝါဒကိုတင်ပေး၍ငါတို့သခင်ယေရှုခရစ်စကားသည့်ဟူသောစင်ကြယ်သောစကားကို၎င်းဖခင်ကို၌မွေလျောခြင်းနှင့်အညီဖြစ်သောဩဝါဒကို၎င်းဝမ်းမခံသောသူမည်သည်ကမာနနှင့်ယဉ်မှု၍အလင်းနားမလည်ဘဲပု္ပ္ပာအမေးကိုဆွေးနွေး၍စကားကြောင့်သာယဉ်ခုန်သောအားဖြင့်စိတ်ပေါ်သောသူဖြစ်၏သူတို့ပြုလျင်ညူဆူခြင်းရံတွေးခြင်းသူ့အထွေကိုရှုံချခြင်းမနာလိုသောခြံစီခြင်းစိတ်နှလုံးယူ၍တမာတရားနှင့်ကင်းသောသူတို့၏အချီးနှီးဆွေးနွေးခြင်းဖြစ်တတ်၏ဖျားဝတ်၌မွေးလျောခြင်းသည်အကျိုးစီးပွားဖြစ်သည်ဟုသူတို့သည်စိတ်ထင်ကြ၏သူတို့သောသူတို့ကိုရှောင်လော့ယုံရဲသောစိတ်ပါလျင်ဖျားဝတ်၌မွေးလျောခြင်းသည်ကြီးစွာသောအကျိုးစီးပွားမှန်၏အကြောင်းမူကားငါတို့သည်ဤလောကထဲသို့အဘယ်အရာမျှမပါဘဲလာသည်ဖြစ်၍ထွက်သွားလျင်လည်းအဘယ်အရာကိုမျှယူ၍မသွားနိုင်ဟုထင်ရှားလျက်ရှိ၏တို့ဖြစ်၍စာရန်ဝိရန်ရှိသည်မြတ်နှင့်ယုံရဲလျက်နေကြကုန်ဟန်ငွေရတက်ခြင်းကအလိုရှိသောသူတို့သည်အပြစ်သွေးဆောင်ခြင်းဖမ်းမိခြင်းမိုင်မဲဖြစ်စည်းတတ်သောတတ်မြင့်ခြင်းများတဲ့သူကြောက်တတ်ကြ၏ထို့သောအားဖြင့်လူတို့သည်အကျိုးနည်းခြင်းပျက်စီးခြင်း၌နှင်မွန်းတတ်ကြ၏အငယ်တစ်စင်မဆက်ချက်အကျော်မူကားငွေကိုတတ်မြင့်ခြင်းသည်မကောင်းသောအမှုအပေါင်းတို့တွင်မူလအမြစ်ဖြစ်သည်လူအချို့တို့သည်ငွေကိုတတ်မြင့်သောကြောင့်ယုံကြည်ခြင်းတရားလမ်းမှအကျော်မူကားငွေကိုတတ်မြင့်ခြင်းသည်မကောင်းသောအမှုအပေါင်းတို့တွင်မူလအမြစ်ဖြစ်သည်လူအချို့တို့သည်ငွေကိုတတ်မြင့်သောကြောင့်ယုံကြည်ခြင်းတရားလမ်းမှလွဲသွား၍ပူပန်ခြင်းဝေနာများနှင့်ကိုကိုကိုထုတ်ခြင်းခံအောင်ထိုးကြပြီးတို့ဖြစ်၍ဩဖျားသခင်လူတင်းသည်ထိုးအပြစ်များကိုချေဆောင်လော့ဖြောင့်မတ်စွာခြင်းခြင်းဘုရားဝတ်၌မွေလျောခြင်းယုံကြည်ခြင်းချစ်ခြင်းတီးခံခြင်းနှူးညံ့သင်ခွင့်ခြင်းတို့ကိုမိအောင်လိုက်လို့ယုံကြည်ခြင်းနဲ့ဆံ၍ကောင်းစွာသောတိုက်လံခြင်းကိုပြုလို့သာဝရအသက်ကိုကံယူလို့ထိုအသက်ကိုရမည်အကြောင်းတင်းဒီခေါ်တော်မူခြင်းကိုခံရ၍တတ္တိအများတို့ရှိ၌ကောင်းမွန်စွာဝန်ခံပြီးငါတို့သခင်ယေရှုခရစ်ထင်ရှားပေါ်ထွန်းတော်မူသည့်တိုင်းအောင်တင်းဒီအညစ်အကြေးနှင့်ကင်းစင်၍အပြစ်တင်ခွင့်မရှိဘဲလျှင်ပညာတော်ကိုဆောင်းရှောက်မိအကြောင်းအလုံးစုံတို့ကိုအသက်ရှင်စေတော်မူသောဘုရားသခင်ရှိမှ၎င်းပုံတိပိလက်မင်းထံကောင်းသောဝန်ခံခြင်းပြန်၌တည်တည်ခံတော်မူသောယေရှုခရစ်ရှိမှ၎င်းငါသည်တင့်ကိုပညာတတ်၏မရဏနှင့်ကင်းလွတ်တော်သူတပါးကြီးဖြစ်တော်မူထသောအဘယ်သူမျှမချင်းကနိုင်သောအလင်းထဲ၌နေတော်မူထသောအဘယ်သူမျှမမြင်ဘူးရာမမြင်နိုင်ရာဖြစ်တော်မူထသောမင်္ဂလာရှိသောတပါးကြီးသောအရှင်ဖြစ်တော်မူထသောဘယင်းတကားတို့၏ဘယင်းသခင်ကားတို့၏သခင်သည်ကာလအချိန်ရောက်သောအခါသခင်ယေရှုခရစ်ထင်ရှားပေါ်ထွန်းခြင်းကိုပြတော်မူလိမ့်မည်။ထိုဖျားသခင်သည်ထာဝရဂုံတရအစွမ်းတတ္တိရှိတော်မူစေတည်း။အာမင်။ထိုဖျားသခင်သည်ထာဝရဂုံတရအစွမ်းတတ္တိရှိတော်မူစေတည်း။အာမင်။အငယ်ဆက်ခွနမ27ဤဘဝ၌ငွေတတ်သောသူတို့သည်မမနစိတ်နှင့်ကင်းလွတ်၍မမြဲသောစီးစိမ်ကိုမကူစားဘဲငါတို့ခံစားဖို့ရန်အလုံးစုံတို့ကိုကျွေးဝှစွာပေးသနာတော်မူသောအသက်ရှင်တော်မူသောဘုရားသခင်ကိုကူစားရမည်အကြောင်းနှင့်သူတစ်ပါးအားကျေးဇူးပြုခြင်းကောင်းသောအချင်း၌ကျွေးဝှပြည့်စုံခြင်းစွန့်ကျဲခြင်းသောစေနာစီရှိခြင်းအချင်းချင်းဆက်ဆံခြင်းမှန်သောအသက်ကိုဝင်စားလိုသောငါနှုံဘဝ၌ကောင်းသောပန္နာကိုမိမိတို့အဖို့စီးပူးခြင်းတို့ကိုပြုရမည်အကြောင်းပညာထားလော။ဩတိမောသေ
တင်၌အထာသောအရာကိုဆောက်ရှောက်လို့တရားမဲ့ဖြစ်သောအချင်းဤစကားပြောခြင်းကို၎င်းသိပ္ပံတက်ဟု၍အလွဲခေါ်ဖို့သောသိပ္ပံတက်စီတာနှောက်ရှက်ခြင်းကို၎င်းရှောင်လို့ထိုသိပ္ပံတက်ကိုလူအချို့တို့သည်ဝန်ခံပြုစုသောအဖြစ်ယုံကြည်ခြင်းတရားလမ်းမှလွဲကြပြီးတင်၌ကျေးဇူးတော်ရှိစေသတည်းအာမင်တိမောသေဩဝါဒစာပထမဆောင်ပြီလူစုဝေး၌ပါသောသူတယောက်ကအရှင်ဖျံအကျွန်ုပ်အကိုသည်အမွေဥစ္စာကိုအကျွန်ုပ်အားဝေပေးပါမည်အကြောင်းအမိန့်ရှိတော်မူပါဟုလျှောက်လင်ကိုရောကအရှင်လူအဘယ်သူသည်တင်တို့အမှုကိုစီရင်ခွဲဝေပိုင်သောအခွင့်ကိုငတ်အားအပ်ပေးသည်ဟုမေးတော်မူ၏ထိုမှပါလောဘလွန်ကျူးခြင်းကိုတတိနှင့်ကျေဆောင်ကြလောအကျော်မူကစီးစိန်ရှိတော်လဲစီးစိန်၌အသက်မတည်ဟုမေးတော်မူ၏အငယ်၁၆မှ၂၁တပံဥပမာစကားကိုမေးတော်မူသည်ကတတိတူ၌မြေကောင်း၍အသီးနှံများလာ၏သူတတိကငါသည်အပေသူပြုအမည်နီအသီးနှံများကိုတူထားเสียအရမရှိပြုမည်အကြံမူကားငါတိုက်များကိုဖြတ်၍ကျေသောတိုက်တို့ကိုတီးပြီးမှငါ၏အသီးနှံဥစ္စာရှိသည်များတို့ကိုတူထားမည်ငါဝိညာဉ်အားလည်းအချင်းဝိညာဉ်တင်းဒီနှစ်ပေါင်းများစွာသုံးဆောင်ရန်ဥစ္စာများကိုတူထားလျက်ရှိပြီးညီဝတ်စွာနေလောစားတောက်ခြင်းပျော်မွေ့ခြင်းကိုပြုလောငါပြောမည်ဟုတတိအကျံရှိ၏ထို့သို့အကျံရှိစဉ်တွင်ဘုရားသခင်ကအချင်းလူမိုက်ယနေ့ညပင်တင်းဝိညာဉ်ကိုရုပ်သိမ်းရာအချိန်ရောက်လိမ့်မည်တို့ဖြစ်၍တင်းသည်ပြင်ဆင်တူထားသောဥစ္စာကိုအဘယ်သူပိုင်မည်နည်းဟုတတိအားမိန့်တော်မူ၏ထို့သူကိုဖို့ဗန္ဓများကိုစီးပု၍ဘုရားသခင်ရှိတော်၌စေသောသူမည်သည်ကထိုတတိနှင့်တူသည်ဟုမိန့်တော်မူ၏အငယ်၂၂မှ၂၉တပံတပည့်တို့အားမိန့်တော်မူသည်ကထို့ကြောင့်တင်တို့သည်အဘယ်သို့စားရမည်ဟု၍အသက်အဖို့မစွေကြနှင့်အဘယ်သို့ဝိယမည်ဟု၍ကိုယ်အဖို့မစွေကြနှင့်ဟုငါဆို၏အစာထက်အသက်မြတ်သည်မဟုတ်လောအဝတ်ထက်ကိုမြတ်သည်မဟုတ်လောကြီးကားများကိုကြည့်စုစင်ကြင်ကြလောထိုနှစ်တို့သည်မျိုးစိတ်ကိုမဆိုင်မခြင်းစပန်းကိုမရိပ်စပရှိမရှိဗန္နာတိတ်မရှိသူတို့လည်းဘုရားသခင်သည်သူတို့ကိုကျွေးမွေးတော်မူ၏ထိုငှက်တို့တဲ့တင်တို့သည်အလွန်မြတ်သည်မဟုတ်လောအဘယ်သူသည်စိုးရင်ချင်းအားဖြင့်မိမိအသက်တာကိုတံခမ်းမြတူးပွားစေနိုင်သနည်းထိုတို့အငယ်ဆုံးသောအမှုကိုမြတ်မတတ်နိုင်လျင်ကျွင်းသောအမှုကိုအဘယ်ကြောင့်စိုးရင်ကြသနည်းနှင့်မင်တို့သည်အဘယ်သူအားဖြင့်ကြီးပွားသည်ကိုကြည့်ရှုစင်ကြင်ကြလောထိုအပင်တို့သည်အလုတ်လဲမလုတ်ချီဖြစ်စေခြင်းကမငင်မဝင့်သို့တော်လည်းဘုံချီသောရှောလမုန်မင်းကြီးအဝတ်တီထိုအပင်တွင်မျှ၏အဝတ်ကိုမမီဟုငါဆို၏ငယ်၂၈မှ၃၄ယုံကြည်အားနည်းသောသူတို့ယနေ့အသက်ရှင်လျက်နတ်ပြန်မိဖို့တဲသူရောက်သောတောမြတ်ပင်ကိုဖျားသခင်သည်ထိုသို့သောအဝတ်နှင့်ဖုံးလွှမ်းတော်မူလျင်ထိုမြတ်မကတဲ့တို့ကိုအကွက်နဲ့ဖုံးလွှမ်းတော်မူမည်မဟုတ်လောထို့ကြောင့်အဘယ်သူစားရန်အနီးအဘယ်သူတောက်ရန်အနီးဟု၍မရှာဖွေကြနှင့်တောကမှွေနှောက်ခြင်းလည်းမရှိကြနှင့်ထိုရာများကိုလောကီသားအမျိုးမျိုးတို့သည်ရှာဖွေတတ်ကြ၏ထိုရာများကိုတင်တို့သည်အသုံးလိုကြောင်းကိုတင်တို့အဖသိတော်မူ၏တင်တို့မူကားဖျားသခင်၏နိုင်ငံတော်ကိုရှာကြလောနောက်မှထိုရာများကိုထပ်၍ပြီးတော်မူလတံသူစုငယ်တင်တို့သည်မကြောက်ကြနှင့်တင်တို့အဖသည်တင်တို့အားနိုင်ငံကိုပေးခြင်းကအလိုရှိတော်မူ၏တင်တို့ဥစ္စာများကိုယုံ၍စေရသာတို့အားစွန့်ကြဲကြလောမဆွေးမဟောင်းတတ်သောဣတုကိုကိုသုံးဖို့လုကြလောတခိုးမရောက်ပိုးများမဖြစ်စည်းရယက်ကောင်းကင်ဘုံ၌မကုံဆုံးနိုင်သောဗန္ဓာကိုစီးပူးကြလောအကြောင်းမူကားအကျင့်ရက်၌တင်တို့၏ဗန္ဓာရှိထိုရက်သို့တင်တို့စိတ်နှလုံးရောက်တတ်၏အငယ်35မှ40တင်တို့သည်ကပန်းစီလျက်စီမီထွန်းလျက်နေသဖြင့်တခင်သည်မင်္ဂလာဆောင်ပွဲမှ
ပြန်လာ၍တကားကိုခောက်သောအခါချက်ချင်းဖွင့်ခြင်းကသခင်လမ်းမီကိုမျောလင့်၍နေသောကျွန်းကဲ့သို့ရှိနေကြလောအချင်းကျွန်းတို့သည်ဆုံးလျက်နေသည်ကိုသခင်သည်ပြန်လာ၍တွေ့၏သူကျွန်းတို့သည်မင်္ဂလာရှိကြ၏ငါအမှန်ဆိုသည်ကသခင်သည်ကပန်းစည်းလျက်ကျွန်းတို့ကိုစပွဲ၌လျှောင်းစီပြီးမှကိုယ်တိုင်လာ၍သူတို့အားလှုပ်ကြွေးလိမ့်မည်။နှစ်ချက်တည်းအချိန်ဖြစ်စေ၊သုံးချက်တည်းအချိန်ဖြစ်စေ၊သခင်သည်လာ၍သူတို့တွေ့လျင်သူကျွန်းတို့သည်မင်္ဂလာရှိကြ၏။အင်းရှင်သည်တခိုးလာမည်အချိန်တန်ကြီးကိုသိရလျင်မိမိအင်းကိုမထွေးမပေါက်စေခြင်းကစောင့်နေလိမ့်မည်ကိုသင်တို့သိကြ၏။ထို့ကြောင့်သင်တို့သည်ပြင်ဆင်လျက်နေကြလော။အကျော်မူကားသင်တို့မထင်မမှတ်သောအချိန်၌လူသားသည်ကြွလာလိမ့်မည်ဟုမိန့်တော်မူ၏။တခင်ဤဥပမာကိုအကျွန်ုပ်တို့အားသာမိန့်တော်မူသလိုလူအပေါင်းတို့အားမိန့်တော်မူသလိုဟုမေးလျှောက်လျင်တခင်ဖျားကအင်းရှင်သည်မိမိအိမ်သားတို့အားအချိန်တန်လျင်အစာအသောက်တို့ကိုဝေဖန်စေခြင်းကအဟုတ်ချုပ်ခံထား၍သစ္စာနှင့်၎င်းတတိပညာနှင့်၎င်းပြည့်စုံသောကျွန်းကားအဘယ်သို့လီအချင်းကျွန်းသည်ဤသို့ပြုလျက်နေသည်ကိုအရှင်သည်ပြန်လာ၍တွေ့၏သူကျွန်းသည်မင်္ဂလာရှိ၏ငါအမှန်ဆိုသည်ကအရှင်သည်မိမိဥစ္စာရှိသမျှတို့ကိုထိုကျွန်း၌အပ်လိမ့်မည်သို့မဟုတ်မူကားအချင်းကျွန်းကငါအရှင်လာခဲ့လိမ့်မည်ဟုစိတ်ထဲမှအောင်းမိသည်နှင့်ကျွန်းချင်းယောက်ျားမိမတို့ကိုရိုက်ပုတ်လျက်စားတော့ရင်မူလျက်နေ၏သူကျွန်းမကြည့်မမျောသောနေ့ရက်မကြားမသိသောအချိန်အ ayi ၌သခင်သည်ရောက်လာလျက်သူကျွန်းကိုပြင်းစွာဆုံးမခွင့်မြဲ၍သစ္စာမရှိသောသူတို့နှင့်တကွနေရာချစတန်အချင်းကျွန်းသည်မိမိသခင်၏အလိုကိုသိလျက်နှင့်အသည့်မနေသခင်၏အလိုကိုမဆောင်သူကျွန်းသည်များစွာသောဒဏ်ကိုခံရ၏သခင်၏အလိုကိုမသိဘဲလျက်တန်ခံတိုက်သောအမှုကိုပြုမိသောသူမူကားအနှဲငယ်သောတန်ကိုသာခံရ၏အချင်းသူသည်များစွာသောကျေးဇူးကိုခံ၏ထိုသူသည်အများကိုဆက်ရ၏အချင်းသူ၌များစွာသောဥစ္စာကိုအံ့နေ၏ထိုသူကိုများစွာတောင်းလိမ့်မည်စကုနေကြည်ဝနိုင်စည်သာတို့ကိုညှင်းစေခြင်းတရားလမ်းမှဆွေး၍မတရားသဖြင့်အနိုင်ချက်စီဆုံးဖြတ်ခြင်းအမှုကိုမြင်လျင်ထိုသူတို့အကြံရှိသည်ကိုအံ့ဩခြင်းမရှိနှင့်ကြီးမြင့်သောသူတယောက်ကိုတယောက်ကြီးမှတ်တကယ်သို့အကြီးဆုံးအမြင့်ဆုံးသောသူသည်ကြီးမှတ်လျက်ရှိတော်မူ၏မြေကြီးကဖြစ်သောစီးပွားသည်အလုံးစုံသို့အဖို့ဖြစ်၏ရှင်မြင်တော်လဲလေဤကျေးဇူးကိုခံရ၏ငွေကိုတက်မဲ့သောသူသည်ငွေနှင့်အလိုဆန္ဒမပြေနိုင်စီးစိမ်ကိုတက်မဲ့သောသူသည်စီးစိမ်တိုးပွားတော်လဲမယုံရနိုင်ထိုအမှုရာသည်လဲအနတ္တဖြစ်၏ဥစ္စာတိုးပွားသောခါဆန္ဒသောသူတို့သည်လဲတူပွားများပြကြ၏ဥစ္စာရှင်သည်မျက်စိနှင့်ချီးရှုခြင်းကျေးဇူးမှတပါအဘယ်ကျေးဇူးရှိသနည်းအလွတ်လွတ်သောသူသည်များစွာစားသည်ဖြစ်စေအနှဲငယ်စားသည်ဖြစ်စေအိပ်မြင့်တတ်၏ယတ္တသောသူ၏စီးစိမ်မူကားစီးစိမ်ရှင်ကိုအိပ်ပြက်စေတတ်၏စီးစိမ်ရှင်သည်ကိုယ်အကျိုးပြည့်သည့်တိုင်အောင်စီးစိမ်ကိုတုထားခြင်းတည်းဟုသောလေအောက်၌အလွန်ဆိုးသောအမှုရာကိုငာမြင်ပြီးသူစီစဉ်သည်မကောင်းသောအမှုအားဖြင့်ပြုတ်ပြတ်တတ်၏စီစဉ်ရှင်မြင်သောသားသည်လည်းလက်ချီးနေရ၏သို့မဟုတ်စီစဉ်ရှင်သည်အမိဝန်တဲ့ကအလင်းမပါဘဲထွက်လာတဲ့ကဲ့သို့ထိုဤသူပြန်သွားရမည်ကျိုးစံအားထုတ်၍ရသောဥစ္စာသုံးတစ်ခုကိုမျှလက်နှင့်ဆွဲကြိုင်လျက်ယူ၍မသွားရသူသည်လာတဲ့ကဲ့သို့အလင်းမချမ်းသာဘဲတော်ရသောအမှုရာသည်အလွန်ဆိုးသောအမှုရာဖြစ်၏လေကိုရဟန်သောငါကျိုးစားအားထုတ်သောသူသည်အဘယ်ကျေးဇူးရှိသနည်းသူ၏နေရကာလကိုမှောင်မိုက်၌လွန်စေတတ်၏များစွာသောနှောက်ယှက်ခြင်းညှို့ငယ်ခြင်းအမျက်ထွက်ခြင်းကိုခံရ၏အငယ်၁၈မှ၂၀ငါတိမြင်သောအရာဟုမူကားစားတောက်ခြင်းမူလေအောက်၌ဘုရားသခင်ပေးတော်မူသောအသက်ရှိသမျှကာလပတ်လုံးကျိုးစားအားထုတ်၍ရသောအကျိုး၌
ပြောမွေးခြင်းအမှုကိုပြုကောင်း၏လျှောက်ပတ်၏ထိုအမှုသည်လူ၏အဖို့ဖြစ်၏ဘုရားသခင်ပေးသနားတော်မူသောစီးစိမ်ဥစ္စာကိုရသောလူတိုင်းမိမိအဖို့ကိုခံ၍ဝန်ဆောင်ခြင်းက၎င်းကြိုးစားအားထုတ်ရ၌ပြောမွေးခြင်းက၎င်းဘုရားသခင်ကြီးစွာသောကြောင့်အခွင့်ရှိ၏လွန်သောနေ့ရက်ကာလကိုညာစွာမအောင်မရစိတ်နှလုံးရွှင်လန်းသောအခွင့်ကိုဘုရားသခင်ပေးသနားတော်မူ၏